လပြည်သူများအားလုံးပဲမင်္ဂလာပါကျွန်တော်တို့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းလာချင်းလာအစီအစဉ်ကနေပြီးတော့ပြန်လည်ချုပ်ဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်း internet ပေါ်ကလောက်ကျန်သတင်းအမှားတွေကိုအချက်လက်စစ်ဆေးပြီးတော့သတင်းအမှားဖြစ်တဲ့အကြောင်းပြန်လည်အသိပေးသွားအောင်ပဲဖြစ်ပါတယ်ဒီတစ်ပတ်အသိပေးသွားမယ်သတင်းအမှားအကြောင်းအရာတွေကတော့မကွေတိုင်းရေစကြိုမြို့နယ်မှာအကြမ်းဖက်စစ်တပ်ကပြည်သူတွေရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့တာကို PDF တွေကလုတ်တယ်ဆိုတဲ့သတင်းအမှားနဲ့ကျင်းထည့်နေတဲ့အကြောင်းအရာနဲ့ရခိုင်ပြည်နယ်ထဲမှာ AA ကတရားမဝင်စီးပွားရှာနေတယ်ဆိုတဲ့သတင်းအမှားနဲ့ TMLA ကတပ်မဟာမှု2ယောက်သေဆုံးသွားတယ်လို့ဌာနချုပ်မရှိတော့တဲ့အထိဖြစ်နေတယ်ဆိုတဲ့ကျင်းတွေပါပဲမကွေးတိုင်းရေစကြိုမြို့နယ်မှာအကြမ်းဖက်စစ်တပ်ကပြည်သူတွေရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့တာကို PDF တွေကလုတ်တယ်ဆိုတဲ့သတင်းမှားနဲ့ပြည်သူတွေကိုကျဉ်းထည့်နေတဲ့အကြောင်းပါ။စကိုင်းမကွေးဆိုတာကအခုချိန်မှာအကြမ်းဖက်စစ်ကောင်စီတပ်တွေကြောက်နေရတဲ့နေရာတွေပါ။မြေပြင်စိုးမိုးမှုကိုပြည်သူ့ကာကွယ်ရေးတပ်တွေကယူထားတဲ့အတွက်လေကြောင်းမဲအားကိုးနေရတဲ့ဒေသတွေပါ။ဒီလိုအခြေအနေတွေကြောင့်ပြည်သူကိုကြောက်စိတ်သွင်းခြင်းနဲ့အကြမ်းဖက်စစ်ကောင်စီဓာတ်တွေကကျေးရွာတွေကိုစစ်ကြောင်းထိုးပြီးနေအိမ်တွေကိုရီရွယ်ချက်ရှိရှိနဲ့မီးရှို့ဖျက်ဆီးနေသလိုပြည်သူတွေပိုင်တဲ့ပစ္စည်းတွေကိုလည်းအတ္တမယူငင်နေကြတာပါဒီဖြစ်စဉ်ကဒိုင်းသည့်ပြည်သည့်ကဘာသည့်ကိစ္စကြီးပါဒီလိုမကောင်းသတင်းနဲ့ကြော်စောနေတဲ့အကြမ်းဖက်စစ်ကောင်စီဓာတ်ကိုသူ့လိုပြည်တွေကအကာအကွယ်ပေးနေတဲ့အယုတ်အရင်ကိုက်ရလဲဂျင်းနဲ့နေတဲ့လမ်းဘေးနဲ့ခွေးအဆင့်သာသာပဲရှိတဲ့လော်ဘီတွေပါပဲအခုလဲမကွေးတိုင်းရေစကြိုမြို့နယ်ပြည်ပဂျေးရွာအုပ်စုရဲ့ပြည်အနောက်ဘက်ရွာကိုအကြမ်းဖက်စစ်တပ်ကမိရှို့ဖျက်ဆီးခဲ့ပြီးတော့ PDF တွေလုတာပါဆိုပြီးသတင်းမှားနဲ့ဂျင်းထဲနေတယ်လေဒီအကြောင်းကိုစတင်တဲ့လော်ဘီကအသံ ICJ ပါစစ်ကောင်စီလော်ဘီတွေရဲ့ထုံးစံအတိုင်းတယောက်တင်ထားတဲ့ post ကိုတယောက်ကပြန်ကူးတင်ရင်းနဲ့ post ကိုလူကြည့်များအောင်လုပ်နေတာလည်းတွေ့ရပါတယ်။ကျမတို့အဖွဲ့သားတွေကဒီဖြစ်စဉ်ကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေတာကိုတွေ့ရှိရပါတယ်။ရုံကြည်စိတ်ချရတဲ့သတင်းဌာနတွေကလည်းဒေသခံတွေရဲ့ပြောကြားချက်ကိုကိုးကားပြီးတော့အကြမ်းဖက်စစ်တပ်ကလှုပ်ဆောင်ခဲ့တာလို့ဖော်ပြထားတာကိုတွေ့ရပါတယ်။အခုတင်ဆက်ပေးမှာကရခိုင်ပြည်နယ်ထဲမှာ AA ကတရားမဝင်စီးပွားရှာနေတဲ့ဆိုတဲ့သတင်းမှနဲ့ပြည်သူကိုကျဉ်းထည့်နေတဲ့အကြောင်းပါရခိုင်ပြည်နယ်နဲ့ပတ်သက်တဲ့သတင်းမှားတွေကိုအမြဲတင်လေးရှိတဲ့စစ်ကောင်စီ Lobby Channel မေယူဌာနကလည်းအခုခါမှာရခိုင်တပ်တော် AA နဲ့ပတ်သက်တဲ့သတင်းမှားနဲ့ပြည်သူကိုကျဉ်းထည့်နေပြန်ပါပြီလူမှန်ကိုသမားတွေကလူတယောက်အတွက် AA ကို၄သိန်းအခွင့်ဆောင်ရတယ်အဲ့ဒါကြောင့် AA ကလူမှန်ကိုသမားတွေကိုနောက်ကနေလုံခြုံရေးပေးပြီးလှောက်ခိုင်းနေတယ်ဆိုတော့သတင်းမှားပါပဲ။မင်းဌာနေဆိုတဲ့ channel က AA နဲ့ပတ်သက်ပြီးမဟုတ်မမှန်သတင်းတွေပဲတည်တံ့ရေးတင်နေတဲ့ channel ဆိုတာလည်းစစ်စစ်တွေ့ရှိခဲ့ရပါတယ်။အခုအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းသတင်းလားကျင်းလားအဖွဲ့ကနေပြီးတော့စစ်စစ်မှုတွေပြုလုပ်တဲ့အခါမှာအကြောင်းအရာကလွဲမှားနေတာကိုတွေ့ရှိရပါတယ်။အခုနောက်ဆုံးအနေနဲ့ပြောပြမယ့်အကြောင်းအရာက TNLA ကတပ်မဟာမှု2ယောက်သေဆုံးသွားတယ်လို့ဌာနချုပ်မရှိတော့တဲ့အထိဖြစ်နေတယ်ဆိုတဲ့အကြမ်းပါပဲ။ပြီးခဲ့တဲ့ရက်ပိုင်းက TNLA နဲ့အကြမ်းဖက်စစ်တပ်တို့အကြမ်းမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။တိုက်ပွဲနားထားတဲ့အချိန်မှာ TNLA ကကြေညာချက်ထုတ်ပြန်ခဲ့တယ်လို့ရုပ်သံဖိုင်လည်းထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်တပ်ရဲ့တေဆုံးသူစရင်နဲ့အရှင်ဖမ်းမိသူစရင်ကိုပါဖော်ပြထားပါတယ်။ရုပ်တံဖိုင်ထဲမှာလည်းအကြမ်းဖက်စစ်တပ်ကတေဆုံးတဲ့အလောင်းတွေကိုတဲနေတာတွေကိုဖော်ပြထားတာပါ။ TNLA ဘက်ကလည်းကြာဆုံးသူအနည်းငယ်ရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားတာကိုလည်းတွေ့ခဲ့ရပါတယ်။ဒီလိုတိုက်ပွဲမှာအချိန်မလှဖြစ်ခဲ့တဲ့အကြမ်းဖက်စစ်တပ်ကသူ့လော်ဘီတွေကတဆင့်TNLA ဘက်ကတပ်မဟာမှု2ယောက်သေတယ်ဆိုတာနဲ့ဌာနချုပ်တောင်မရှိတော့တဲ့အထိတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်ဆိုပြီးတော့သတင်းမှားနဲ့ပြည်သူကိုကျဉ်းထည့်နေပါတဲ့လေဒီလိုကျဉ်းထည့်တာကိုစတင်ခဲ့တာကကိုသက် Telegram Channel ပါ Like လုပ်ထားတဲ့သူက639ယောက်ရှိပြီးတော့ Viewer က 18,100 နဲ့ Share ထားတာ294ယောက်ရှိတာကိုတွေ့ရပါတယ်ဆက်ဆက်ပြီးတော့လေအခြားစစ်ကောင်စီလော်ဘီတွေကဒီ post ကို copy ယူပြီးတော့တင်နေကြပါတယ်။
Train lajen la apueda riga si se chile kamale asa asong lo jam pandi ten sa chepieta go si se dreshia vale. Daya wen train taupian jetwe taupian tae tane a shamashibe mahomaman traingo jibi tenere se kaunzi lobby reye nena pian tai a sham me mugaro kango ne lube pioya maba. ဒီတစ်ပတ်အတွက်သတင်းလာချင်းလားစီစဉ်ကိုတော့ဒီလောက်နဲ့ပဲရနာခွင့်ပြုပါမိဘပြည်သူများအားလုံးဘေးရန်ကင်းကွာပြီးကိုယ်စိတ်နှလုံးအေးချမ်းကြပြီးတော့သတင်းအမှန်အတည်းရေကနေလည်းကင်းလွတ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်